Nescafe တောင်ရင်စုစုပေါင်းကြက်သိန်း2000ကျော်တန်မှုရှိဖလာမာမာတယ်လီနော့ဖုန်းငွေပြည့်ကများရရှိနိုင်မဲ့ခွင့်ရလာပါပြီ Nescafe 3-in-1 Rich and Aroma ထုတ်ကြီးတိုင်းမှာတရာကျပ်မှ 9,000 ကျပ်အထိတယ်လီနော့ဖုန်းငွေပြည့်ကများထည့်သွင်းထားတာကြောင့်ဤစရာဆိုင်များမှာဝယ်ယူကန်ဆယ်ရင်ကိုချစ်တဲ့သူတွေနဲ့ပုံမဆက်သွယ်လိုက်ရအောင်ပထမချိန်ကျင်းပါတဲ့မြန်မာအော်ဒီဇင်အားကစားပွဲကိုဒီဇင်ဘာ9ရက်နေ့ကမြန်မာနိုင်ငံမတန်ဆွမ်းအားကစားအဖွဲ့ချုပ်မှာပြုလုပ်ခဲ့ပြီးမြန်မာနိုင်ငံဒေသမျိုးစုံကအော်ဒီဇင်ကလေး200ကျော်ပါဝင်တဲ့ဒီအားကစားပွဲကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖျော်မင်းသိန်းနဲ့အာဆီယံနိုင်ငံတွေကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်။အော်ဒီဇင်အားကစားပွဲမှာအပြေးနဲ့ရေကူးဆိုတဲ့အားကစားနှမျိုးကိုစီစဉ်ထားပြီးပျော်ရတတ်တာမဟုတ်ပဲပါဝင်စေခြင်းတို့ရှင်ပြိုင်တဲ့ကလေးတွေအတွက်စုတွေကိုလည်းပေးရသွားမှာပါ။အခုလိုကျင်းပပြုလုပ်ပေးတာကအော်ဒီဇင်ကလေးတွေကိုပျော်ရွှင်ဖို့အတွက်အထောက်အကူဖြစ်စေတယ်လို့သူတို့လေးတွေရဲ့စိတ်ပိုင်းဆိုင်ရာနဲ့ဉာဏ်ရည်ပိုင်းမှာထိုးတက်လာစေပါတယ်။အော်ဒီဇင်ကလေးတွေအတွက်အားကစားပြိုင်ပွဲကျင်းပပေးတာမြန်မာနိုင်ငံမှာကျင်းပပေးတာအများကြီးဒီအော်တီဇင်ကလေးတွေအတွက်အထောက်အကူပြုတယ်စိတ်ပိုင်းဆိုင်ရာတိုးတက်မြင့်မားလာမှုเนาะသူတို့ရဲ့ဉာဏ်ရည်မြင့်မားလာမှုအတွက်အများကြီးအထောက်အကူပြုတယ်နိုင်ငံတကာကိုယ်စားလှယ်တွေလည်း30ကျော်တက်ရောက်တဲ့အတွက်နိုင်ငံတကာမှာရှိတဲ့အော်တီဇင်အသင်းတွေနဲ့เนาะအချင်းချင်းချိတ်ဆက်ပူးပေါင်းဆောင်ရွက်ပြီးတော့เนาะဒီကလေးတွေရဲ့တိုးတက်ဖွံ့ဖြိုးရေးအနာဂတ်เนาะပုံမကောင်းမွန်ရေးအတွက်ပူးပေါင်းဆောင်ရွက်နိုင်မယ်လို့ဆက်အနေနဲ့မြင်ပါတယ်အော်ဒီဇင်အာဆီယံအားကစားပွဲမှာမြန်မာကိုစားပြုအနေနဲ့ရှင်ပြိုင်ခဲ့ရကမြန်မာနိုင်ငံမှာလည်းအော်ဒီဇင်ကလေးတွေအတွက်ပြုလုပ်တင်တာကြောင့်ကျင်းပဖြစ်သွားတာပါ First အာဆီယံအော်ဒီဇင် game ကိုဒီမြန်မာအော်ဒီဇင်အသင်းကနေပြီးတော့ကလေးတယောက်ကသွားပြီးတော့ရှင်ပြိုင်ခဲ့တယ်ပေါ့နော်အဲ့ဒီမှာသွားရှင်ပြိုင်တဲ့အချိန်မှာအဲ့ရနေပြီးတော့ဒီမြန်မာနိုင်ငံမှာ First မြန်မာအော်ဒီဇင် game ကိုလုပ်ပါဆိုပြီးတော့တောင်းဆိုတဲ့အခါမှာဒီမှာဒီပွဲကိုစပြီးတော့ကျင်းပခြင်းဖြစ်ပါတယ်။အဲ့ဒီသွားတဲ့ EC ကပြန်လာပြီးတော့ဒီမှာအစည်းအဝေးလုပ်လိုက်ပြီးတော့အားလုံးကလုံကြမယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပြီးတော့လေဒီပွဲကိုလုပ်ရခြင်းဖြစ်ပါတယ်။နေ့ရက်ကျကျင်းပမယ်ပထမအကြိမ်မြန်မာအော်ဒီဇင်အားကစားပွဲရဲ့ပထမနေ့မှာအပြေးပြိုင်ပွဲပြုလုပ်ပြီးရေကူးပြိုင်ပွဲကိုတော့ဒီဇင်ဘာ10ရက်နေ့မှာပြုလုပ်သွားမှာပါ။အများပြည်သူတွေအော်ဒီဇင်ကလေးတွေအကြောင်းပိုသိလာပြီးမိဘတွေကကိုယ်ကလေးကအော်ဒီဇင်ဖြစ်နေတာကိုသိနားလည်လာရင်တော့ကလေးတွေအတွက်လူတွေကြားမှာနေထိုင်ရလွယ်ကူသွားမှာပါ။ဒီလိုကလေးတွေရှိတယ်ဆိုတော့လူတွေသိသွားကြပါတယ်သိသွားရတဲ့အတွက်ကျမတို့အတွက်အရင်အဆင်ပြေပါတယ်ဒီလိုယောဂါလေးရှိလို့ပါကျမကလေးလေးတစ်ခုခုပြင်ဒီလိုယောဂါလေးရှိလို့ပါလို့ပြောလိုက်လို့ရှိရင်အခုတော်တော်များများကအော်ဒီဇင်ဆိုတဲ့ဟာကိုသိလာပါတယ်ဒီပွဲလေးတွေလုပ်ပေးတဲ့အတွက်ပေါ့နော်ဒါကြောင့်မို့ကျမတို့တော်တော်လေးအဆင်ပြေပါတယ်ဒီလိုပွဲလေးလုပ်ပေးတာပြီးတော့ကလေးတွေအတွက်လည်းဒီလိုပွဲလေးလုပ်ပေးတဲ့လူကြားထဲမှာဒီလိုမျိုးပွဲတွေမှာငြင်းငြင်းသက်သက်ကလေးနေမယ်လို့လှုပ်ရှားရတယ်ဆိုတဲ့အသိလေးတွေပို့ပြီးတော့တိုးလာပါတယ်ရှင့်